Okay, so I also, so did you call it that lead then after they have your own or not? Oh, so say, Bobby Diamond, eh, to lose a lead then after the Pisinia, and I shall pit it. So you call us a John Bill on your leg, who are. Oh, you know, now, sure, I don't have pity. Pete Chema, Sitagali, Mamma Yame, or no? Well, you ever pity who are pity to pitch out, or no? Then you pick a red, who are yet up to lose his own eye, pick it, eh? Pick it up. And มันเนี่ยทําไมมันเนี่ยเนาะเราว่าแทบพี่แล้วงัดกองปิดไล่เลยဆိုပြီးတော့လေแทบပြီးတည်ရတယ်ဒါပေမဲ့တိတ်တော့စုံစမ်းလို့မရသေးဘူးတည်ပြလို့မရဘူးမှန်သွားတဲ့လောက်ပဲပေါ့เนาะအဲတက်ပြီးတော့ပြန်တည်ရတာကြာဒီပြစ်ခတ်မှုကြောင့်မလို့ပေါ့เนาะရရင်ပျက်စီးသွားမျိုးမရှိဘူးသူကပြန်ပြီးပြင်ဆင်လို့ရနိုင်တယ်ဆိုတော့နေထားမျိုးပေါ့เนาะဒါပေမဲ့အဲတည်ရတာတော့ကြောက်စိတ်တော့ဝင်သွားပြီအဲရောက်စိတ်တော့
ใช่เลยจนเราลูกไปพิชิตมากูจินสาเลยวะเนาะจนเราหนีแค่เนี่ยดิเต็งนี่ไต่นี่เนาะจนเราเปียวตัวใช่เลยเปียวจินมาวะเนาะเออจนเราไอ้เจ้าเนี่ยมาตัดพี่หัวพิชิตมาจนเราจี้เราจ้าเราไปเต็งนี่ได้แค่ฐานะจังหวะตัวสาวุรีเราหมายเว้ยหมายเว้ยนะแม่ไอ้เท่อ่ะเปียวสาเนี่ยเยจี้อ่ะสวยหายจ้ะเราจนเราไม่ตีนะอ๋อไม่ตีนะไอ้เจ้ามาใส่อ่ะเบี้ยเยจี้สาวุเยจี้สาวุรีจะไปเปียวตัวมาเปียเนาะโอเคโอเคเออเอาซะเนาะ ถ้าเราจอนตีจอนเล่นไตซีปฏิมาตักแกยาสอไอ้เลยถ้าถ้าเลี้ยถ้าโอเคอ่าลิงยกลิเนาะปฏิโอเคโอเคไอ้อันนี้ตอนนั้นสลามเองอ๋อนามเองสลามเองส่วนนี้จอนว่าพี่เล่นเนี่ยยังเปียวเนาะเอาเลยถ้าเราสาวุติดิสาวเนาะอ่าดีมาได้ยี่จีเขาเราปฏิลีเดสแกนฐานะเจ้าที่เลซีสโตรีเราได้เนี่ยวะ ยี่จีเด็ดเยี่ยมมากเนาะมีว่าเราไม่หามิวเอาเลยถ้าตัวไม่สวยชอบเอ้ดูดีว่ะเอาเหรอเนาะถ้าเราฐานะเจ้ายงปฏิลีเดสแกนฐานะเจ้ายงปฏิลีเดสแกนฐานะเจ้ายงมาจะเราจะเราที่ยงเซียงยงได้ก็เราจะเราปฏิลีเดสแกนฐานะเจ้าหัวเนาะคู่ละสี่เราโบมุยเยี่ยมอยู่แต่เราโบมุยเจ้า พิการดีเลยบ่อ๋อออปชันนี้นี่ครับตัวไอ้มายงเซียงยงก็เลยคู่กับที่มาบ้าทุกจ้าเลยส่วนจันทร์เราดีดับบลูบีฐานะสี่เดียวเนาะที่เลนแต่เซนดีโอ้โหจีเดฐานะสี่เดียวเราพิจารณาตัวเองฐานะสี่เดียวที่ฐานะเจ้าโยมมาเลยแล้วทุกวันจันทร์เราเลดได้ยังจามาเลยโอ้โหคอนโทรลเราได้เลยที่จันทร์เราเรด้าออปเรด้าเรียบ คอนโทรลเราได้ตัวเจ้าที่ปฏิเสธการทานาจงโยมมาเลยที่จามาเลยวันนี้อ๋ออ่ะสุดท้ายมาดีก็รอทีนี้มาดาที่คุณลุงอยู่ตรงนี้เนี่ยได้ใครมาขยันเอาทีนี้นี่อยู่จามาเลยทีนี้นี่ยาวเนาะไอ้เราถ้ายี่จีเลยยี่จีเลยเป็นโอ้ลิตรสแกนทานาจงมูกูไรยงเซนลงนี่เลยยงพี่เลยด้วยอ่าลงก็ลงที่นี่เนี่ยลงที่นี่ยาวเนาะอ่าพี่เออสับพี่เออดีมาเลย ถ้าเนาะคนเนาะที่เดี๋ยวสาเราจะเราปฏิหัวสลัดตะเท่าก็สลัดตะเท่ากับเราคุณเราเลยเนี่ยปฏิเดจะซีดีทาร์เลยเราตัวกลัวโดรมีอาบอกเนาะซีจะโชว์เอเจนไวโนบาร์เราเริ่มอยู่ในอาซาทีมมาทาร์เราสลัดตะเท่าทาร์เราไอ้ทาร์เราเลยโอ้ยวันตะคุทาร์เราตะคุทาร์ตะคุทาร์เราตะคุทาร์เราเนี่ยถ้าเราจะเราดีว่าบอก ทรานสฟอร์มเอาป่ะปฏิลีได้กูแต่อาบีเนี่ยทรานสฟอร์มเอาอ่ะยี่จีเนาะพี่เอาน่าจะเบลก็ใช่เออน่าจะด่าเราเอจีฐานะเอจีฐานะส่วนจันทร์เราดูว่าบ่มีเป็นต้องเลยเป็นสีฐานะเราเลยขอเลยวะเนาะเออไอฐานะมาจันทร์เราดีรันเวย์โซฟาส่วนเราที่พี่แลนด์เนี่ยคลีอาร์เราได้การีทาร์เลยน่าจะว่าบางซ่าฮาวนี่บ่ฮาวนี่ไปทาร์เลยบ่ทีเดียวแต่ใครจะเป่าว่าการีไปว่าทาร์เลยสีบ่ เออเราจะดีอะไรเนาะถ้าเราคุณสมุนละมุนแต่ในปัตตาเดพิซซี่ดีไปถ้าเราสัตว์ตัวนี้ในปัตตาเดหาดีเลยถ้าเด็ดที่ซาอุดีอ่ะดีเขาเนาะพี่เออเราคือดีซาดีซาอุดีที่ซาอุดีเราจะเราปัตตาอินเดียสแกนฐานะเจ้าเย่มีแต่ฐานะวะอ๋อมีแต่การีที่จะมาเทถ่ายวะที่ซาอุดีเป็นส่วนส่วนเดียวมาเราจะนอนในเก็บบุหรี่วะเนาะอ่าใช่ในเก็บบุหรี่ข้างลี
di di na le ba ai khan le ma chano ni ga bu le sa ye ba lo ai ma ni ya ta cha line wa le ko line ngan no pe de pe de dai mai khuna chano a di mita su ga yang gou ma be phit de twet chang chano chano ti yaw the so di da ga do sa mu lat mu tat wa ba yong se yong tat de ni ya so chano ni yaw lo so pyo ai mita thana pe na oh di yong ma tat pho ha ga ai yong ma ja ba le ho wa lo le ai yong ma chao chano lo sa mu lat mu tat mu ne di sa mu lat mu tat ye yong mai san ya de ဒီစက်မှုလက်မှုတိုက်ဂျုံမှာပဲဟိုကကြတယ်တန်းစီတာလည်းဒီရှေ့မှာပဲစက်မှုလက်မှုတိုက်ဘာမှမပေါ်ပါဘူးဟုတ်ဟုတ်အဲ့မှာပဲတန်းစီတာဟုတ်ဒါကတော့ဟိုကကိုတော်သဘောထားလေတာပေါ့နော်ကိုတော်သဘောထားလေတာဒါလည်းတိတ်အေးမကြည့်ဘူးအဲလာပြီဟုတ်လာပြီဒီကောင်က VIP ခန်းမှာပေါ့ဗျာပတ်သိန်းလေးလေးစိတ်ကလေးပြင်ကွင်းကနေပြီးတော့ VIP လာလို့ရှိရင်ဒီခန်းမှာဒါလူကြီးတွေဘုံကျုပ်တွေအဲသူတို့လာပြီးဆိုတာ ਨੇ ဒီမှာရိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့ပြီးရင်ဒီကိုဝင်ပြီးနားမယ်ပြီးမှသွားရင်လည်းနေရာသွားမယ်ပြီးရင်လေရင်သွားမယ်ဆိုရင်လေဒီကိုလာရင်လာတယ်ပြီးမှလေမော်တက်တယ်เนาะအဲ့တော့အဲ့ဥစ္စာကလည်းအရင်ကြီးကြည့်တဲ့နေရာတခုပေါ့เนาะဟုတ်ကဲ့အဲပြီးရင်နောက်တနေရာအဲဒီမှာဟုတ်ဒါကဒီဥစ္စာတော့နှစ်ထပ်ပေါ့เนาะဒီအစားဦးကတော့အစ်စ်ပဲရှိသေးတယ်ဟောအဲအစ်စ်ဒီကျွန်တော်တို့အခု K28 ရဟတ်ယင်ပေါ့ရဟတ်ယင်ရဲ့ဆွမ်လီတာဟောဆွမ်လီတာဆိုတော့ခုနကလိုလေရင်တုပုံစံမျိုးပေါ့အဲ့ထဲမှာဟိုတင်နှန်းပိုးချတာတော့ဘာလို့ K28 နဲ့ပတ်သက်တဲ့ဟုတ်ဆိုင်ဒီနေ့ကအစ်တွေထားတဲ့ကောင်နော်ဟုတ်ကဲ့ဟုတ်ကဲ့အဲကောင်နဲ့ပတ်သက်ပြီးတရုတ်ပြလာတာတွေပါလေဒီဒီစောက်ဦးမှာပဲဟိုကဖြစ်တာပေါ့နှစ်ထပ်ဆောင်ပေါ့တာအင်းလာပြီးဟန်ကားလေးရေးကြည့်တဲ့ဟာလေဒါကဘာဟန်ကားလဲဒါကတော့ကျွန်တော်ရင်တော့ PTC ရဲ့အဲ PC9 လို့အဲ့လိုလေးနေထားတာပေါ့အခုနောက်ပိုင်းတော့ဒီ PC9 လို့ပါတော့မကောင်းတော့ right off ဖြစ်သွားပြီ PT6 လောက်ပဲရှိတာ PT6 တစ်စီးနှစ်စီးပါပဲကောင်းလေဟုတ်ဒီအဒီမှာဒါကတော့ G4 ဟန်ကာပေါ့။ဒီဟာ G4 ဒီဟာ G4 လေ G4 ကတော့အားလုံးပေါင်းကျွန်တော်တို့အဲ G4 ကယူဂိုစလာဗီးယားနိုင်ငံ1900ကျွန်တော်တို့ဟိုလောက်ခရေရမှာ90ခုနှစ်လောက်ခရေရမှာ1990 91ခုနှစ်လောက်မှာသူက6စီးပဲ6စီးပဲရှိတဲ့ဟာကိုဟိုအခုကြာပြီဆိုတော့မကောင်းတော့ G4 တွေကကောင်းတဲ့တစ်စီး20ကိုလက်ဖို့တိုက်ပြီးပြန်တဲ့အဆင့်လောက်ပဲရှိတယ်အဲဒီမှာနောက်တစ်ခုဟုတ်ဟုတ်ဒီအားကြတော့အဲရုပ်စာတော့ခုဒီကျွန်တော်တို့လက်ရှိအာနာသိမ့်မှုဖြစ်စဉ်နောက်ပိုင်းတော့ K8 တွေပါထားတယ်လို့ဩသတင်းကြားတယ်ပါအဲဒီကောင်ပို့ပြီးတော့ရေးကြည့်တယ်နော်ဒီကောင်ရေးကြည့်ရခုနကဟန်ကသုံးခုတည်းပါပေါ့နော်အဲပြီးတော့နောက်ထပ်ဘေးဟာဆိုင်ပြကြနောက်တစ်ခုကကျွန်တော်တို့ဒီနားမှာလက်နဲ့တိုက်ပေါ့ဒီဟာဩဒါလေးတရေဌာနနဲ့လက်နဲ့တိုက်ဩဒါလေးချုပ်သားတွေပါလေအဲ့ဒီတရေဌာနမှာတွဲထားပေါ့ဩတရေဌာနနဲ့လက်နဲ့တိုက်နဲ့တွဲထားပြီးတော့မှသူ CCTV တွေတက်ထားတယ်။ဟုတ်လက်နဲ့တိုက်မှာ။ဟုတ်ဟုတ်။ဒါဟုတ်ပြီ။အဲလာပြီ။ဟုတ်ဟုတ်။ဒီကပြမှတ်ထားတိုက်ခိုက်တဲ့နေရာတွေ။ဟုတ်ဟုတ်။ဒီအဲဒါကတော့အခုလက်ရှိကျွန်တော်တို့ပတ်သိမ်းလေးတဲ့စကန်ဌာနကြုံရဲမျိုးတက်နေတဲ့အိမ်ပေါ့။မင်းပြင်ကျိမှုသာပြင်တာ။ရဲမျိုးတက်ရဲမျိုးတက်နေတဲ့ဟာအတူဘေးနာဒီလေးလုံးတွဲလေးအောင်ဒီလေးတွဲနဲ့တလုံးနဲ့တုံးလုံးတွဲရတော့ကျွန်တော်တို့ဒီကျွန်တော်နေတော့ကတော့ပတိန်အတူပုံမှုအစ်စင်လေးပေါ့ဟိုပါပေါ့ပတိန်ဆက်မှုလက်မှုတတ်မှုတို့အုတ်ချွေတတ်မှုတို့အဲ့လိုဒုပုံမှုအစ်စင်လေးနေတယ်နောက်ကြောက်အုံမှုပေါ့နော်ခုနဥပမာကျွန်တော်တို့ G4 အုံမှုတို့အဲ့လိုမျိုးဒုပုံမှုအစ်စင်ကောင်တွေကဒီမှာနေတာဩအဲ့ဆိုရင်ဒီဘက်တုံးလုံးတွဲရကြတော့ဒီဘက်တုံးလုံးတွဲရကြတော့ကျွန်တော်တို့အဲဘုံမှုအစ်စင်ပေါ့အော်ဘုံမူအစင်းတွေရောက်လာဟုတ်ကဲ့ဘုံမူအစင်းကတော့ခုနကျွန်တော်တို့ပတိန်အဲဒုဌာနချုပ်မူလို့နောက်တစ်ခုကအုပ်စုမူလို့အဲ့လိုအစင်းနေဘုံမူအစင်းနေနေတာဟမ်အဲ့ဒါရဲ့ဒါဒီတကွက်ကတော့တော်တော်ရေးကြည့်ရနေတာပေါ့နော်ခေါင်းလေးကြီးကင်နေတဲ့ဆိုတဲ့သူတွေတို့ကအဲ့ပြီးရင်ဒီမှာဒီဟာလေးဒီဟိုဘက်အဲ့ဒါလေးကတော့ကျွန်တော်တို့ဟိုဒီကပရိန်အစင်းပေါ့ဟုတ်ကပရိန်အစင်းနေရာချင်းငယ်လေးအိမ်နောက်တဲ့လိုင်းကမ်းပေါ့ဟုတ်ပြန်ဒီမှာဒီဟာကြီးอ่ะဒီလေးလုံးတွဲကြီးอ่ะဒီလေးလုံးတွဲကတော့ကျွန်တော်နေတော့တော့ဒီပတိန်ဒုတက်မှုပေါ့ဆက်မှုလက်မှုဒုတက်မှုတို့အဲအချို့ရေဒုတက်မှုတို့အဲ့လိုဘုံမှုအစင်နေနေတာဩဒီနောက်တစ်ခုကကျွန်တော်တို့ပတိန်မှာဆိုရင်အဲဆက်မှုလက်မှုတက်မှာပဲကျွန်တော်ရှိတော့တော့ဘုံမှုနှစ်ယောက်ရှိတယ်ပေါ့နော်ဘုံမှုနှစ်ယောက်ရှိတယ်တယောက်ကကျတော့အဲဒုတက်မှုကစကိုင်းอ่ะပဲစကိုင်းอ่ะသူ့အမအိုကကံဘောဇဘန်อ่ะဩမန်နေဂျာပေါ့မန်နေဂျာကိုခုနကလို PTF တွေကတော့တည်ရှင်းလိုက်လိုက်တဲ့ခါကျတော့သူခိုးကြောင့်ခိုးကနဲ့ပြန်သွားတာပေါ့လေသူပြန်သွားပြီးတော့နောက်ပိုင်းအဲ့ခုနကပတိန်အဲလေဒါစကန်မှာရှိတဲ့ဘုံမှုတွေကမန္တလေးသူတို့ကျွန်တော်တို့အဲစကိုင်းငံတချို့ဟိုကပေါ့စကိုင်းသားတွေပေါ့မပြန်ရဲကြတော့
อดีสกายอุลามาเปียนเยอมันเดลีอุลามาเปียนเยอมันไม่มาเดียไอ้ตัดเท้ามาเลยไล่ไม่หนีอ๋อป้าจะตัดเท้ามาไล่ไม่หนีสุดตัดเท้ามาเลยอือคุณอาลูอายุน้องลูกเนาะตัดเท้าเราจะรอจะรอตัวมันเดลีดูสกายนู่นมาเป็นอีอาลูนิมชาวน้องนิมชาวน้องนิมชาวน้องตู้ยาวจ้าเรียวเลยมาลาเนี่ยมาลาเนี่ยอาลูเลยมาลาอุ้ยสุดยอดอาลูนี่อะไรโหเพี้ยนยูบ่ยาวจ้าเรียวไม่มาเลยชีวิตอ่ะโมโซ่เรียวโมโซ่บุเรียวโมโซ่มาเลยเพี้ยนเนี่ยบ่อ๋อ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 อ
hangari yau di hangari jo di telung jin ni jo mana di kong aja lo dua jo lo JFMD bo JFMD ada jo lo 6cc lah bo 6cc betul mah hote JFMD di ba di long ye di gay ye long bo di long ye JFMD thar JFMD 6cc mah gua lazy lah bo kau ni bo no nasi jo lo kau bo ada A5 bo GF สามดีนะครับเอไฟพงเจลีอ๋อดาสุดีตรงลงมาเลยดาเรียนไปเรียนยีจีเลยยีจีเลยฮะเลยวะเนาะครับงาเราจะเอาปีแลนด์นี่ครับปีแลนด์นี่เพียงไหมโอ้มาเลยปีแลนด์นี่ใช่ปีแลนด์นี่เราดาจะเอาประมาณเข้าพิโอเกตุลูกไปวะเนาะอ๋อดีเลนปีแลนด์มาอีกบ่ไม่อยากพูดด้วยกูดีปีแลนด์นี่สเวตเตอร์เนี่ยอะไรอยู่เลยจะเอาเพียงหัวยาเลยวะเนาะโอเคโอเคอันนี้มาทุ่งชาละจะเอาดีว่าบ่มาไซส์ตัวGF17ดามาไซส์ตัว อ๋อเดี๋ยวเออตัวอัดเด็บเว้ยเด็บเว้ยสิเดียวจันโอชีจวนไอ้มาไซส์สตูเรียมาพามาไม่ใช่ดีแต่แม้เอียงก็ในบาร์ก็เซ็นท่าเว้ยอ๋อเอียงก็ในท่าละเอียงก็ในในท่าละไอ้ที่มาบาร์ไอ้พี่จันโอชีจวนเราบาร์ท่าเลยส่วนจันโอเกี่ยวกับดีไอ้กันพี่สิ่งที่ไอ้คนในน้าบ่าวเลยไอ้ที่ตัวเทท่าอ๋อเอียงก็ในท่าส่วนปูวิปเอาเว้ยมาส่วนเอาเด้อเอาเด้อแล้วส่วนคุณน่ะดาบีว่าเลี้ยวพี่สิ่งไรเด้อส่วนยี่ ที่เขาเนี่ยเด้อมีมีอะไรอู้มีมีอะไรอู้ส่วนแต่ตัวนั้นตัวกูลุลุปากไว้ในเนี่ยฮาริพี่เนี่ยเอาเนาะใช่ตีรูปีเนาะอืมอ่าที่ห้องเรียกเลยอ่าแล้วเนี่ยเรียนนับตั้งแต่โพสต์ดูเว้ยอ๋อโพสต์ดูเว้ยโอเคอ๋ออืมเราจะพิจารณาสิเลยดาวะวะใช่ดาวะเขาเต็งดาวะวะเต็งดาวะดีกว่าก็เปลี่ยนลามเลยส่วนยี่เอ้ยด้วยว่าวี ด้วยว่าปฏิญญาว่ะอืมครับปฏิญญาว่ะตาเลยยี่จีเจ้าเนาะเลยสิเลยแต่เส้นเดียวคนโซโล่ที่มาคุณดูจีโซ่เนาะโอ้ก็จะจีมิวองสุดละมิวองตัวนั่นไหมมิวองเนี่ยเจ้าเนาะเนี่ยเราคุณเราสับประวันเลยมิวองว่าเย็นวันมอบีมามอบีเอดีซีมาเล่นนี่แกบุเร่นับไปมอบีเอดีซีอันนี้มามาเจ้าเราดีปฏิญญาเปล่าหนาบอ่ะไอ้แม่ยกดามาเมียนบุระสับประวันเจ้าเราอันนี้เลยโกยเนี่ยเว้ยโฟนเนี่ยมาเลยเรื่องมิว ใส่ตัวดิชิคุยคุยยังไม่จีบอะไรกูจะรู้ใครมาโมโดกูด่าเราบ่เนาะด่าจะน้องนี่เนี่ยส่วนเนาะอาสาวุ่นยามอีชีอาพี่เลยด้วยฮะด่าลีเดอร์สาวสวยเป็นยาเวชชาชาสุบิโอด่าดูมียาเวเนาะโอ้ดามะเบียร์ยี่จีอะสวามันดีใช้คู่หลบอยู่เปล่าเลยด้วยยี่จีเด็กพี่แม่จีจีเบียร์ยาวิทุกตันตุลุพี่ตัวอะไรบ่เนาะแล้วจะดีเต็งลีเดอร์สแกนมาใช้นี่แกว่าลูกมันไม่ใช่ยาพี่ด่าหรอกมันที่ยาพี่สิ่งนี้ว่าดิชิล่ะชิล่ะ ใช่ไหมฮะที่เขาปฏิลีเดสแกนท่านอาจจะจะโน้ตโพสต์เองเอาเปล่าตัวหรอสลัดที่ปฏิสมุลามุตตะมาโอ้โหแต่จะจีเอาเมนเทนส์หรอเออรู้มั้ยสลัดตะการดูดีโอ้มาเก่าจังตัวชวนชวนอีกแต่มู้ตัวตัวชวนอ๋อเอาเมนเทนไอ้จะโน้ตอะไรเอาเมนเทนอะไรโป้เลยเนาะเสร็จแล้วโป้เลยไอ้เอาเมนเทนเนี่ยมาเป่ามู้จะโน้ตโพสต์เองยาวแล้วหรอเดี๋ยวไปอ่านไอ้ก่อนมาเป่าไหนไอ้ก่อนจะมาเป่าไปงานนั้นไปละไอ้แม่จะโน้ตอะไร พี่เลี้ยงไม่ป้องอะไรเดี๋ยวป้องอะไรเดี๋ยวไอ้มาป้าเต้ยจะน่ารู้สั่นแล้วแต่มาจะรอดีดีว่าบอกปลุกพี่ออกมาเลยยากันบุยดูยากันบุรีไฟซาจีเนี่ยรู้เสียยี่อ่ะนั่งยังยี่จังเพียงเจ้าละเจ้ามูลินาเนี่ยจะน่าจะน่าไอ้เนี่ยจังหวะเด็ดดีดีว่ากูเท่ากันมูดีเขาเด็ดจะน่ารู้ดีวิทยาลัยตัวไหนว่ากูเท่ากันตัวไหนว่ากูเท่ากันอ๋อเท่ากันนะตัวไอ้นักเรียนจะน่าไอ้เนี่ยส่วนตัวเท่าเขาบี ถ้าถ่านเดี๋ยวยังถ่านเพราะไม่ใส่ตัวอ๋อเพราะไม่ใส่ตัวอีกยาวไปส่วนไหนไอ้แต่พี่ใส่มาคุณน่ะสลัดแต่เท่าถ่านน้ำยูอ่องส่วนตัวแกนเดนตาวเองแกยูอ่องลาไล่จะน่ารู้เพื่อลาไล่ไปส่วนไอ้อันนี้เพื่อเราลาไปอันนี้เพื่อเราลาไปอ่ะส่วนจะน่ารู้เพื่อที่แล้วพี่ใส่ตัวเนี่ยมาจีไล่ลูกเสียงคุณน่ะสมุลามุตตะมูโรปูมุยเย่ทุบมุยเย่ปูมุยเย่ชีเดียส่วนจะน่ารู้มาไทยเนาะ ไทยนอกไปเนี่ยไอ้แกนนี่เนี่ยเราเตลี่ตะลุ่มชีไอ้เตลี่ตะลุ่มเวลาอันนี้อันนี้ด้วยที่แต่งบอกเนาะอันนี้กระดูดด้วยไอ้เตลี่ได้มาไปแล้วพี่ตัวเต้าจ๋าเต้าเนี่ยมาโยเฮงนักขี้เราคู่เราเปียเราไก่ไล่บินโยเฮง
အားရတယ်ပြူလေတော့တို့တို့ကြိတ်ကြိတ်နဲ့ပြောနေတာသူတို့လာလည်းပြောတာပဲပြောတာပဲဟိုတက်မှုတွေကတော့ဟိုဘက်ထဲမှာပေါ့နော်နောက်ပိုင်းကျတော့အောင်မင်းထီးကစောင့်ကြည့်ညာကျွန်တော်တို့ဒီခေါင်းကြီးဟိုဟာပေါ့နော်တက်ကြီးပိုင်းဆရာကြီးရေစီနီယာကြီးကိုစောင့်ကြည့်စောင့်ကြည့်ပြီးတော့ဆက်လက်တက်မှုကိုသွားတရင်ပို့လာဒီလိုတွေဒီလူတွေကတော့ဒီဟိုဟာပေါ့နိုင်ငံရေးအကြောင်းပြောနေပေါ့နော်ဒီဒေါ်လာရေးအကြောင်းတွေပြောနေတယ်ပါညာဆိုအဲ့နဲ့ဆက်လက်တက်မှုကကဲအဲ့ဆိုနာမည်စင်းပြုစုဆိုပြီးတော့နာမည်စင်းပြုစုလိုက်တာပေါ့ပြုစုလိုက်တော့ပြုစုပြီးတော့တက်မှုကိုသွားချွန်လာတက်မှုကိုသွားပေးလိုက်တက်မှုကနောက်နေ့ကျတော့အစည်းအဝေးခေါ်လာအဲ့လူတွေကိုပဲမတင်ကြတဲ့လူတွေပေါ့နော်တော်လိုင်းရေးကိုအားပေးတဲ့လူတွေကိုမတင်ကြတဲ့လူတွေကိုပဲအစည်းအဝေးခေါ်လိုက်ဒီတော့ခေါ်ပြီးတော့ခေါ်လိုက်တာခေါ်ပြီးတော့မလုံးနဲ့ပေါ့နော်ဆရာကြီးတက်လဲကြီးနေပြီကိုပေါ့ပင်စင်တော့ကောင်းကောင်းမရလိုက်ပဲနေမယ်ပါညာနဲ့ပြောပြီးဖဲချောက်လာပေါ့ဖဲချောက်လိုက်တာဖဲချောက်လိုက်တဲ့အချိန်မှာသူနည်းနည်းတော့ဒေါကန်သွားပေါ့ဆရာကြီးလည်းချက်သွားပေါ့ချက်သွားပြီးတော့အစည်းအဝေးခန်းကလည်းထွက်လာရောဟိုအခန်းတစ်ခန်းထဲမှာသူကတူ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 နဲ့လေးယောက်သာပြောနေကြတယ်ဒီကအောင်မင်းထီးပဲနေမှာအောင်မင်းထီးကရှင်တာအဲ့ကောင်ကတွေ့မယ်ကိုယ်တန်းပြီးတော့လက်တွေအပေါ်ပြီးသားအောင်မင်းထီးမှန်းသိတယ်အောင်မင်းထီးမှန်းသိတော့အဲ့ဒါကျွန်တော်ညနေနေနေမိုးချုပ်သွားတော့ကျွန်တော်ရေရှိုးမှုအဲ့ဒီကြည်ကြည်နဲ့အဲ့အချိန်မှာအဲ့အခန်းရဲ့ဘေးမှာခုနလိုကျွန်တော်တို့ဒီရေရှိုးတဲ့အုပ်ကန်တွေပါရှိအဲ့ဒီကြည်ကြည်နဲ့ကျွန်တော်ကနေပြီးပရင်းပေါက်ကနေပြီးတော့အသာလေးနားထောင်လိုက်တာနားထောင်ပြီးအဲ့ဆရာကြီးပေါက်ကွဲနေပေါက်ကွဲနေကြပောက်ွဲနေချိန်မှာသူတို့ကျွန်တော်တရှင်းဆိုပြရတယ်ကဘာမကြည့်ဘူးငါတို့တွေ့နေရေးရတာလေဘာညာနဲ့ကျွန်တော်ဆူလိုက်ဆူလဲဆူလိုက်ရောဆရာကြီးဟဲ့အောင်နေဝဲအောင်ဆောက်ကမပြောနဲ့မင်းလည်းပါတယ်မင်းလည်းပါတယ်ရောလာခဲ့လာခဲ့အောင်မင်းလည်းပါတယ်ကျွန်တော်ကတော့ဒီတက်မှုကခေါ်ဆူတယ်တဲမှာမပါဘူးမပါဘူးကျွန်တော်ကတော့မပါပဲနဲ့သူတို့ကတော့လွတ်သွားတယ်ဗောသူတို့ကြည်နေပါတယ်မပါဘူးလေအောင်မင်းထီးနဲ့ကျွန်တော်လည်းဟိုဘာဖြစ်တာဟုတ်ကဲ့မှာအောင်မင်းထီးကိုလည်းကျွန်တော်တော်ကီနဲ့နည်းပါပေါင်းထားတော့အောင်မင်းထီးကကျွန်တော်နာမည်စည်မထည့်ဘူးမပါဘူးဒါပေမဲ့အခုဒီဟိုစီရီယံလောက်တဲ့ခါကျတော့အဲ့ဆရာကြီးကတယောက်မှစီရီယံမလောက်ဖဲနဲ့ဟိုကျွန်တော်တယောက်ထဲပဲသူတက်မှုခေါ်ဆိုတယ်တဲမှာမပါတဲ့လူပေါ့နော်မပါတဲ့လူပဲစီရီယံလောက်သွားတာပေါ့အဲ့မော်မော်တကယ်တမ်းတော့ဒါတကယ်ဟိုပါပေါ့နော်ဆုံးဖြတ်နိုင်တဲ့ဟာရဲရင်ရင်ရဲဝုံရုံထွက်နိုင်တဲ့ဟာပို့ပြီးတော့ကြီးကြီးပါအောင်ဆရာရဘလောက်ပဲစိတ်ရှိရှိပါနော်တစ်ခုတစ်ချိန်ထိလည်းတက်ထဲမှာရှိနေသေးရပဲအာဒီဘက်ကိုထောက်ခံတယ်တချို့ဖွဲ့ဆိုရင်ကျွန်တော်နဲ့ဆက်သွယ်ရတဲ့အချိန်မှာအမြဲတမ်းပြောအဘိုးကျွန်တော်ကကျွန်တော်ပြည်သူနဲ့တသားလေးပဲနော်ကျွန်တော်ဒီလိုမျိုးအကြောင်းဒီလိုအခြေအနေအကြောင်းမလို့ကျွန်တော်အကြောင်းအကြောင်းမလို့မထွက်နိုင်အောင်ဆိုရင်တော့ကျွန်တော်ကပြည်သူနဲ့တသားလေးပဲပါညာဒါသူတို့ရဲ့ခံယူချက်စိတ်တွေလေးစားရတယ်ဒါပေမဲ့ထွက်လာနိုင်တာကိုတော့ပို့ပြီးတော့ကျွန်တော်ကဂုဏ်ပြုပါမော်နော်အဓိကတော့ဒါဆရာကြီးဆိုရင်ခုနပြောတဲ့ထဲမှာတော့ဒါအကုန်လုံးပါတယ်ခေါ်ဆူတဲ့ထဲမှာမပါဘူးသူတို့ခံယူချက်ကောင်းတယ်စိတ်လည်းကောင်းတယ်ဒါပေမဲ့ဆရာကြီးကပဲထွက်လာနိုင်ခဲ့တယ်ပေါ့နော်ဒါကိုပဲကျွန်တော်ကတော့တကယ်လေးစားတယ်ပေါ့နော်အဲအဓိကတော့ဒါဆိုရင်လည်းဒါကြောင့်ဒါဆရာကြီးပြောပြတာမတရားလေးရည်စရာလေးပေါ့နော်အဲပြီးတော့ကျတော့ဒီခုဒါပသိန်လီတက်စကန်နဲ့ပတ်သက်ပြီးတော့ပြောတဲ့ဟာကြီးဆိုလည်းဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေအတွက်ခေါ်အဲတော်တော်လေးအသုံးဝင်တဲ့အရာတွေဖြစ်တဲ့အတွက်အရန်လည်းကျေးဇူးတင်တယ်ပေါ့နော်အဲဆက်ပြီးတော့လည်းကျွန်တော်ဖော်ထုတ်ကြမယ်ဆက်ပြီးတော့ဒီတော်လိုင်းအတွက်ပေါ့နော်ဒီဒေတာကံပြည်သူတွေပြီးရင်နိုင်ငံသားနေမြေတွေပြီးရင်တော်လိုင်းတက်ဖွဲ့တွေကိုဒုက္ခအပေးဆုံးအနေအပေးဆုံးဒါဖြစ်နေတဲ့ဒီလေတက်ပေါ့နော်ချမ်ပါစစ်တဲ့လေတက်ရဲ့အကြောင်းကိုကျွန်တော်တခုချင်းစီဆက်ပြီးတော့ဖော်ထုတ်ကြပါမယ်ပေါ့နော်ဟုတ်ကဲ့အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်ဟုတ်